အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်နာမည်ကတော့ Ross ဖြစ်ပါတယ်ကျွန်တော်ကတော့ Aimless Songer Cinema ဆစ်မှာလဲပြိုင်ဘောလုံးတရားဖြစ်ခဲ့ပြုပါတယ်အခုတချင်းနေလဲဆိုနေပါတယ်ကျွန်တော် Part time English MC လဲလုပ်နေပါတယ်ခင်ဗျာကျွန်တော်အနေနဲ့အမှုပြညာလောရှမ်းမှုတွေကတော့အခုအာဒီ February လမှာထွက်ထားတဲ့အချက်အကြောင်းရုပ်မြေဆိုတော့ Audio FM လေးအတွက်ကိုကျွန်တော် DVD ရိုက်ဖို့ ကျွန်တော်စ조사ပြင်ဆင်နေပါတယ်။ဒီ MC ဘက်အပိုင်းမှာလည်းတခြားတခြားသောကျွန်တော်ကန်လန်းလာတဲ့ event တွေပေါ့နော်။ဟို product launch တွေပဲဖြစ်ဖြစ်ဒါ formal event တွေပဲဖြစ်ဖြစ်ကျွန်တော် English MC အဖြစ်ကျွန်တော်တာဝန်ယူပြီးဆောင်ရွက်ပြင်နေပါတယ်ခင်ဗျာ။ကျွန်တော်အခုအစောပိုင်းမှာပြောရမှာဆိုလို့ရှိရင်2013မေလမှာကျွန်တော် A-Men Songer Season 6မှာပါဝင်ရှင်ပြိုင်ခဲ့ပါတယ်။အဲ့မှာလည်းဒါ top 10 finalist တဲ့ပါဝင်ခဲ့ရဲ့ပေါ့နော်။ Um select ပြီးတော့ပြန်ပွဲပြရတဲ့ကျွန်တော်တော့တောက်ရှာပေါ်ဟိုကျွန်တော်ပွဲလေးလက်ခံပြီးတော့ဆိုဖြစ်တယ်။အာပြီးတော့ဒီတချင်း ngui လှုပ်ထုတ်တယ်လဲကျွန်တော်ဟိုတချင်းနေစုတယ်ပေါ့နော်။ဒီ February လမှာတော့အခြေအကျောင်းပြောမယ်ဆိုတော့ audio အခွေလေးရောထွက်ထားတယ်။အာ MC ဘက်ကကျတော့ကျွန်တော်ປີကယ်တဲ့နှစ်ကမှ2015တွေကမှစပြီးတော့လက်ခံဖြစ်တာပေါ့နော်။အဲ့ဒါကလည်းပြောပါမယ်ဆိုလို့ရှင်ကျွန်တော်ကဒီအလုပ်ကိုဒီ career ကိုရွေးချယ်တာတဲ့ဒီ career ကိုကျွန်တော်ရွေးချယ်သွားတယ်လို့ပဲပြောပါမှာပေါ့နော်။ဟုတ်ကဲ့ပါကျွန်တော် English MC ကိုပေါ့နော်ကျွန်တော် အာဘောလင်ပြောရရင်ဘယ်တော့ဘယ်တော့မှမအဲ့လိုအင်မာဂျင်မလုပ်ခဲ့ဘူးကောနော်ကိုကိုတိုင်လည်းဒီဟိုအင်္ဂလိပ် MC နေနဲ့အလုပ်တွေလုပ်နေရလိမ့်မယ်လို့လည်းမထင်ထားခဲ့ဘူးကောနော်ဒါပေမဲ့အလုပ်ကလည်းရွေးချယ်သွားတယ်ဆိုတော့ကလည်းဟိုမနစ်ကဂျွန်လောက်ကနေတူပါလေကျွန်တော်ဟိုအားလုံးလည်းတည်ကြမှာပါဒီမော်ဒယ်လောက်ကမှာပဲဖြစ်ဖြစ်အာတကယ်လို့မစ္စတာဘရာယန်ဆိုတော့ကလည်းဒါမတည်ရလို့မရှိရပုံကိုကောနော်အင်္ဂလိပ်ကထူကြတယ်ကောနော်ဒီတိုင်းနေလို့ရှိရင်နှျောစရာကြီးတဲ့အဲ့လိုမျိုး MC လို့ကြည်ပါလားပေါ့နော်ဆိုတော့ MC ဆိုတော့ဟိုကလေတခါမှအလိုလိုရှေ့လဲအလိုဒီ MC နီးနဲ့မထွက်ဖို့ပေါ့နော်ဒါပေမဲ့တို့ကမစိုးရိမ်နဲ့တဲ့ဟိုသူ guide line ပြည့်မဲ့ပေါ့နော်သူဒီလိုဒီလိုလှုပ်ပေါ့ဆိုပြီးတော့သူအဲ့လိုမျိုးကျွန်တော် instruct လုပ်ခဲ့တာပေါ့နော်ဆိုတော့ပရမဆောင်ဘွယ်ပါတ် demo လွင်နေတွေ့ရတယ်အာအဲ့ဒါကလေတကယ့်ကိုဘွယ်ကြီးဖြစ်နေတော့လေအဲ့ဒါအာတကယ့်ဟိုဘွယ်ကြီးမှာအလိုတော့လုံးဝ live လွင်နေနောက်အလို MRT 4မှာပဲလွင်နေပေါ့နော်အဲ့ဒီဘွိုင်းကလုံးဝတကယ့်ကို ပေါ်မဲ့ပွဲပဲပေါ့နော်တကယ်နိုင်ငံတအမတ်တွေကတက်တဲ့ပွဲကြီးဆိုတော့ကိုတခါမှဒီ MC ပါတွေ့ကြုံမရှိသေးတဲ့လူငယ်တယောက်ကဒီလူတွေကိုတွေးရမယ်ဆိုတော့အဲ့လိုမျိုးပရမောက်နေနေကြောက်တယ်ပေါ့နော်ဒါပေမဲ့ Matt Demon လေကသူတကယ်ကို like she handle it professionally ပေါ့နော်လုံးဝ professional ဆန်ဆန်သူလုံးဝကျွန်တော်ဟိုဒါဟို junior ဆိုပြီးတော့လေအဲ့လိုမျိုးနေနေပိုင်မရှိဘူးလုံးဝကျွန်တော်လည်းတွဲခေါ်ရတယ်ပေါ့နော်အဲ့အဲ့ထဲမှာစပြီးတော့နည်းနည်းပိုးဝင်သွားတာလားတော့ဒီနောက်ပိုင်းမှာစက်ပြီးတော့လွတ်ပြတ်သွားတာပါဟုတ်ပါ